โอเคဒီကနေ့ကျွန်တော်ပြောရှင်တာဗမာလိုပဲပြောမယ်เนาะအစကနေဆုံးဖြစ်ကျွန်တော်ပြောရှင်တာဒီဆီယကြီးဒီဆီယနာမင်ခံတဲ့လူတွေเนาะကျွန်တော်ဆဲလက်ဆဲမယ်ဆုံးမဆုံးမမယ်နော်ဆက်အမှန်တရားဆိုတော့ပြောမယ်ကျန်းစာကိုက်ပြောတော့ဆီယနာမင်ခံတယ်เนาะအဲ့ဒါဒီဘောရဘာမူဆလင် whoever ဘီတူမဆိုဘခရစ်စတန်ခင်မြတာတနာပြုရှာဖြစ်နေတယ်တင်းရှာဖြစ်တယ်အဖွဲ့ရှိကအဖွဲ့ရှိဘာအဖွဲ့ရှိမဆိုအဲ့အဖွဲ့ရှိကနေခင်မြဦးဆောင်သူခေါင်းဆောင်ဖြစ်နေပြီအဲ့ရှာဆယ်နာမင်ခါတဲ့လူတွေနော်ကောင်းကောင်းကောင်းမထားကြကျွန်တော်ပြောင်းမယ်ဆဲမယ်အမှန်တက်ဆိုတော့ပြတ်မယ်အဲ့ဒါမှပြည်သူလူထုကလမ်းမှန်တည်မယ်နော်ဘာဖြစ်လဲဆိုတော့ကျွန်တော်လူနာမင်ဒီကနေ့လူနာမည်မပြောဘူးခင်မြအပတ်စံခိုးတဲ့စိန်မှာခင်မြနာဘူးတဲ့စိန်မှာခင်မြသူမျက်စာထုလို့တဲ့စိန်မှာခင်မြဘာစင်တန်လဲအစင်တန်မရှိတဲ့လူတွေကအရက်တော့တဲ့ဒိန်းဆူတဲ့ဖာကောင်းဖာတယ်မလို့တဲ့အဲ့လားကျတော့ခင်မြတို့ကစန်းစာကြိုက်ပြီးတော့အရက်မတော့နဲ့မကောင်းဘူးကိုင်းစာမဟိုးရနဲ့မကောင်းဘူးပြောချက်နော်ကောင်းကောင်းမထခွေတော်စားရီခွေတော်စားရီဒါပေမဲ့ကျန်းစာကြောက်ကြိုက်ပြတော့ပတ်စံခိုးတာအဲ့တော့ကျတော့ဘာလဲကောင်းလို့ခိုးတာလားဟမ်ခင်ဗျာဟောဘူးလားခွေးကောင်းလေကျန်းစာကြောက်ပြတော့သူမဲ့စားထူလို့တဲ့ချိန်မှာကောင်းလို့လို့တာလားဘာလဲအဲ့ဒါဟမ်ကျွန်တော်သူမြတ်ဟူဝီဖန်တာမဟုတ်ဘူးကဲခတ်တာမဟုတ်ဘူးရှာနာမခံပြတော့ကျန်းစာကြောက်ပြတော့တက်ခူးဒီဓမြတ်ဒီငဒုံးဒီလဒ္ဒါဒီလာပြုတ်ဒီနာဘူးဒီသူမြည်လာထုလူသူမြတင်းတော့လူခုပတ်ဆံခုနေမပစ်လိုက်ရောက်ချက်ပစ်လိုက်တာတမျိုးပစ်လိုက်နိဗာပစ်လိုက်ဒါရီပစ်လိုက်အဲ့ဒါမြို့လူကြီးကျတော့ရှာလို့မခေါ်ဘူးဒါခွီးစာတန်လက်ဒလက်ပြုတ်လို့ခေါ်တယ်အဲ့ဒါမြို့လူကြီးကပြည်သူလူထွက်ရှာလို့ခေါ်လို့မရဘူးခွီးလို့ခေါ်မှာအဲ့ဒါဂျက်စာပြောတာတီတုစ်ခန်းချင်းတစ်看眼舍得干你舍得亏了花了。喏这种表面啊难带喏真白啊啊那个这种已经表面哎比如这种光光后面啊呼啥 into。这种真白呢啊那个表面喏。无上都批的黑了黑了别人啊。是吗是吗姑看着瞧那古看着瞧看眼是看看眼是是 ,Mark chapter 6, verse 17 to 18, Hebrew, no, Herod, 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 be in a, tu a li tong de sing ma, tu a so po a pong shia. Ello, tu ni li, Philippe ming mao, tu ni li, Philippe ming mao, tu a lu bai, lu de ka ma, Johan, tu e ma, tu a de, Johan, hey, Herod,エロガトワメマピシロシンバレトレシロシンメオライネトラバヒノディゴンヘロタヘロタトゥニリフィリペメマソフォルーラルレカマトゥノピョラムチェンパイチェンサピョラマチャタシクバスベントゥ18シゾンハバピョレケミャニリメマウムルーバネアチェンチェンカカピョレティラナンバー1ナンバー2マHerod Bayana Bapi Torale Nam Tong Bukyuma Saibu Nabi Misupiro Dua Gong Gong Mara Echema Tamando Kanchi Senit Kange Nesenit Ma Herod Bayana Piatra Nitada Tapida Gongamata Tono Piolo Kenya Tumisopo Lura Mugu Tono Piolo Kenya Pasa Kura Mugu Tono Piolo Kenya Tumisa Tura Mugu Tono Piolo Kenya ခင်မင်းမောင်ခင်မကျောက်ကျောက်ခင်မတာတာပြစ်တာမဟုတ်ဘူးဒါမြောက်လူကြီးရှာမလို့ပါနဲ့ခင်မဆေရာမင်ခမရှိလို့စင်မခူးနဲ့မလို့နဲ့မပြစ်နဲ့မတတ်နဲ့ဆိုပြီးကျွန်တော်ဆဲတာကျွန်တော်လမ်းပြတာညနားလဲလားဆေရာမင်ခတဲ့ခင်မအတဲတော်ကြီးတဲလူတန်တာတွေပြစ်ထားလိုက်ဟိုမှာပတ်ဆိုင်မြေဟိုမှာသူကဟိုမှာပြန်ဟိုမှာအပူပြင်းနေတယ်ဆိုဟိုမှာပြန်တော်လိုက်နော်တဲ့ဟိုရှာမတီမရှိအဲ့နေရာမှာလောက်ရမယ်တင်းတီမရှိ John chapter 10 verse 11 to 17
John chapter 10, verse 17 to, no, 11 to 17. 신성 한 짓에 강의 세트까지 세컨. 김에 땡우시야 피부라. 아, 후. 김에 핏 내래 소신. 너? 진노가 핏 내래. 아, 후에 핏 내래 소신. 김에 애니아가 이 룸아 무수이네. 마티미신 룸. 에라 젠사벼. 후마 빠사면 후마도, 후마 소포신 후마도, 후마 리신 후마도, 후마 헨, 헨아 부피꺼리 후마도, 헨꺼리니야 또, 소포꺼리니야 또, 리꺼리니야 또, 탁도. 이거 나래라. 저는 앞에 세마, 비두루투바, 아, 다만데, 다만마무스 나래라. 이거 나래라. 비두루투에 젠사 오바마 나래요. 내내 자꾸 처비, 또 다른 공비, 또 뼈라, 또 민아 뼈리 쉬우신, 아, 공비, 나를 칸데, 아, 나를 칸데. 김일을 칸다, 림을 칸다, 만라, 마라, 재산을 빼. 아, 후, 빼산을 빼. 신성, 저놈, 니들까지 뼈미, 너? 알았네. 신성, 한치, 쓰리, 가능해, 차. 전, 차, 투어, 바스. 김일, 잠, 봉웨, 너? 미아비 다이 공, 못 하자. 아, 푸시다, 후후마, 잠봉웨리. 아, 피아정아, 잠봉웨리, 배아, 피비. 에, 잠봉웨리, 쿨을 우리야. 나 수원, 도로, 쿨아. 너, 저러, 에, 잠봉웨리, 쿨을 우제로, 띠수르, 띠메, 따따미르, 꺾어, 뭐, 뭐이고. 젠사표라. 맞아라. 배때우셔래. 뚜, 따따미우. 뼈라. 배때우셔래. 배때노래. 배 푸시래. 배가 따다나 삐셔래. 아만라 마라 저러 김이 나랑 겸해. 김이 따다미우 뼈라 나 따다미 아태조이 디조이 자오니비 전사가이비 아무로성비 김이 뼈져라 뼈 김이 따다미 무로성 김이 막코나이부 두미 따다미 밑져라 에 피아우 피아 무로성바 무로성바 미신 로제바 미신 팍규 김야 따다미우 뼈 김야 따다미우 카이 로카이 김야로 따다미 제로 파다바 파고 졌다마 쿠이도롱 사피 피공비 김야로 제 미신 빨사를 구실로 쿠이공리 신성 한지선이 강해 처마 지수 뼈뼈래 두아 두미우 치다 먹고 목수마리 신의 딸이 치로 뼈라 먹고 두 빨사를 구실로 봐 미션 수피로 뼈래. 다음에 에 미션을 빠산두 그런 구실로 봐. 제사 뼈라. 팟! 저놈 뼈라. 미션 뭐 공부로처럼 뼈. 김이야 미션 딱게 세사나시래 딱게 로메 수루신. 넘바티 김이야 카나고 김이야 미다수포이. 비두루루 시마 뼈라. 나 마디마 명마시래 접제시래 따따미시래 나 따따미야 니 애조이마 아쿠 무로 성비 뼈봐 김이야 따따미 쿠이핏니다 김이야 제 미신 아래 앵가 돈디 담야디 쿠이꽝디 김이야 나래라 아? 저너 두미야 앞이 뼈라 모우 저너 두미야 세라 모우 담야 따마리 파공 따마리야 파고 핏니데 파다마 핏니데 담야 핏니데 쿠이 핏니데 라다 라동 알로레 말로 나 핀디야 젠사 가이피로 두며 링다 아우처럼 몽다 이거 나래 김에 젠사 가이로신 따티시신 아만테네 뜻이마 바산사프로 모네 다수로 피하다가 김에 우주이마 바산사프 뼈오래 두며 자투 룰래 두면 떼도 룰이 쿨라이 떼도 빠사리 쿨라이 잡봉웨리 쿨라이 내가 젠사가이니래 시에나메 칸데 아라 까루리 쿠이공리 겸은 나래라 겸은 띠셔띠마 쿠이 루묘리 응? 저는 세마 키면 나래라 비두 루쇼에 꽝꽝마차 키면뜨게 정지둘라 키면뜨게 공간도신라 비두베 호호 말라 말라 김에 미신의 젠사파 누구리 소포를 미지 맞지네 리리 맞지네 젠사파지 내가 천공래 표정 뚫래 리지래 표정 뚫래 소포외지래 내가 쿠이거리 저나 뼈세마 치료세라봐
真差的爸妈拿不了。胡讲啦，要空挨着的，胡讲啦，空挨着的。你的东西都没，臭货的东西都没，啊，这里到你都没，别的书你都没。你把我拿来了。你把我的可以用没塞，打打没都可以用没塞，面包可以用没塞，过药这可以用没塞。不要这么得来，干来空来呢，把书给这么干，哎，对对，可怜你了。今年皮鞋装多了没多了，大一些没就来搞的。今年看到我底下停来了，这个检查拍了，搞没成。这那没多晒了，这都可以晒不？这那可以晒的，露的要今年有零嘛，输了这那可以晒的，喏，那么的，那么你嘛今年过那股爆过一遍了。没培养，没用没那过那股，低速低马速这种，前面有七六标的，前面六卡在在的什么？前面底下堆积了，前面别那卡路没别的，别那卡培养装多大的，别那卡前面阿木罗上来的，哪里阿拉搞的？前面阿堆卡种积了，前面哪来的？前面种的，马多比说前面过那股低速低多嘛？这哪来的？啥事也没写的行吗？要告诉我来的行吗？前面在土对面路的行吗？前面明吗？前面叫对面路的行吗？哭的行吗？路的行吗？前面你写啥事也没写的行吗？那表的是搞前面搞个么啥了？前面阿曼的家伙前面大概哪来的了？前面偏大概大概用几的？前面阿曼尼亚嘛大概没得啥的了？呼噜表的心扔了，第六表的心扔了。但是你讲，前面呼噜表了扔的，首先呼噜低速低多比大嘛么，呼噜爬光皮皮，首先前面白了嘛。前面哪来了？前面扔破古古来西啊，前面古来西啊，前面没信呢。你啦，皮尔丹叫前面考来，古古来，前面没信的皮尔米侬写了。今年票装都来搞的，这种阿蛮代表的，今年的亏多少的，六零六年的呗，来搞，今年的，别老家杂土些死嘞，别老都等到鸡毛蒜皮的，那来搞呗，都得死了慢了，都等到了这个吃了，哎，等到木薯嘛的新年到了，你把别的这个吃了，这个过年了，这个。超市的了，第三，你来接了。都罗阿爹都等到你们吃饭呢。哦，我缅甸尼亚嘛，印度嘛，泰国嘛，缅甸嘛，俺都他妈没钱了你的，小彪的。今年等到嘛，亏得龙沙，怕他妈怕光，木薯嘛，新年到了，大蹦极。哎呀，我缅甸小兵，我妈没钱，我妈没钱，哎呀，白上苦心了，得命的。这哪来的？那么你前面啊顾大的庙顾大的庙你把石膏拿来哦啊清没标没点标顾大的庙真是不满没点标大的庙几了大的庙应该有标的前面接到清路庙前面接到马路庙前面接到门路庙石开路庙新路庙差了用等于大路庙庙啊明天别拉的路的这种啊那也不用明天明天这种明天是高标的明天大大明这种不马路标的没有没有一个路标的没差了明天拉马多明天大大明明天明天是高拿来啊请比比了等等比了都明天大大明请比比了明天大大明请比了啊不是那对不了呢，白山那屋对不了呢，地少地多呢。前面过大大庙吃了，吃的时候是前面石家屋拿来用，等前面冻定了。光没差，前面接到明华边啊路的，怎么标的？前面接到不马路标的他来用，新路标的他来用，中路标的他来用。个前路在开路标的，他来用。前面大大米的接到
အင်္ဂလိပ်လိုပြောတယ်အဲ့ဒါတက်ကဲလူမဲ့လူဆူလာမတော်တာခင်ဗျားနားလည်လားမီရှင်တွေတော့ပြောနေအလကားခွေးလိုမျိုးတွေခင်ဗျားသားသမီးကခင်ဗျားစကားတော့နားမလဲဘူးခင်ဗျားစကားတော့မပြောတတ်ဘူးခင်ဗျားနားလည်လားခွေးဟမ်ကျွန်တော်ချစ်လို့ပြောတာကျွန်တော်တကုံဆဲမှာတောင်းလမ်းမာတာတိလားရှေနာမီခါနေလို့တောင်းလမ်းမာတော့တာသူတို့တားသမီးတွေကြတော့သူစကားတော့နားမလဲဘူးဖះကိုမပြောနဲ့ဖះမပြောနဲ့မိမစကားတော့မပြောတတ်ဘူးသူတို့ကခွေးစကားကိုပြောတာလူစကားနားမလဲလို့ဆိုတော့ပြက်ပြောမှာသူတားသမီးတွေကြတော့လူစကားနားမလဲလို့ခွေးစကားပဲပြောတာအဲ့တော့ခင်မသားသမီးလူဖြစ်တဲ့ဆိုရှင်လူစကားနားလဲတင်တင်ပြလိုက်ခင်မသားသမီးလူစကားနားမလဲဘူးခွေးစကားတော့ပြောတာခင်မနားလဲလားခင်မချစ်တဲ့ဆိုရှင်ကိုသားသမီးကိုလူစကားနားလဲတင်တန်းပြလိုက်ခင်မနားလဲလားနံပါတ်1နံပါတ်1မှာခင်မသားသမီးခေါင်းကင်ရအောင်ကျန်းစာပုံမှန်လေးလာခိုင်းလိုက်အချင်းပြလိုက်အဲ့မှာသူမြသားသမီးကိုနည်းနည်းပါးပါးကူနေလိုက်စမတခန့်ခွန်ခန့်ရတော့ကနေလေမချုပ်ချက်တဲ့ဆက်တဲ့ verse 3 to 4ခင်ဗျာမစ္စအရင်ကြည့်ပါတို့မြဲမစ္စကမစ္စတွေပါတို့မစ္စနေခင်ဗျာဥစ္စာအရင်ကြည့်ပါဆိုတာအဓိပ္ပာယ်ပါလေခင်ဗျာခန္ဓာကိုခင်ဗျာမြေသားဆိုခင်ဗျာမြေမှာခင်ဗျာရောက်ချက်ခင်ဗျာတာတမျိုးကိုခင်ဗျာမြေပါကိုဘာလို့အပ်လဲဘယ်နာမှာသူ့တို့မှာအားနေချက်ရှိတယ်အရင်ကြည့်ပါခွီးနားလေနားလေခင်ဗျတာတမျိုးပြလားခင်ဗျတို့တာတမျိုးလေးချက်မပြဘူးဖုံးနေတယ်ဖဲနေတယ်သူမြေတာတမျိုးရှိမှဆက်ပြဖះကောင်းမြတ်တယ်ဖះကောင်းမြတ်တယ်ကောင်းပါလေဖះခင်ဗျကောင်းလားခွီးကျွန်တော်ပြောမှာဆဲမှာခင်ဗျတာခင်ဗျတာတမျိုးရောက်တဲ့3လခါမင်းမ3လခါကြရစီမှာဘိုက်ကြည့်လိုက်ဟိုကောင်မနဲ့လူရဒီကောင်မနဲ့လူရအဲ့ချိန်မှာခင်ဗျတိမှာခင်ဗျချစ်ကိုတော့မနားလည်လားကျွန်တော်ပြပြမှာခင်ဗျလူလင်တမားဓမြတ်ဒီဂေါစပီလ်ရှော့တော့တာဂေါစပီလ်တော့မယ်ဆိုလို့ရှိရင်တော့မတ်ကူကိုရဲလူတွေရှိမှာတော့တော်ထဲမှာဖယောင်းမကြဘူးမမြင်ဘူးတို့ရှိမှာတော့လားဖျားကြောင့်မှာတော့ပဲဟောပတ်ပြီးတဲ့ဂေါစပီလ်လူမျိုးတွေဖျားကြောင့်မှာကျန်ချာကြိုင်တယ်လို့အမြင်ရှိတယ်ဘာမှ possible တော့ချင်မလို့တကယ်ဖျားတကယ်နဲ့ပေါ်ပြမှာတော့ပါခင်ဗျ possible တော့မှာလားပေါ်ထဲမှာတော့နတ်ကုကွေလူလူရှိမှာတော့ခင်ဗျနားလည်လားပိုင်ဆိုင်ရှာဆော့ဖို့ရှာလီးပဲရှာဖျားချောင်းမှာ possible တော့တယ်ဒီလူမျိုးတွေပိုင်ဆိုင်ရှာအဲ့လားဆော့ဖို့ရှာလီးရှာတမင်းရှာခွေးကောင်တွေダミアリ。君のゴシベルトマラ、は？てか、どうしんな。メゾンジドシマトワ。你们拿你们拿来了但古希吧多啊都没有办法了搞苦心了差心了搞是不是就表你了亏光了အဲ့တော့ယေရှုဖះပြောတယ်အမှုတော်ဆောင်မယ်ဆိုလို့ရှင် gospel တော်မယ်ဆိုလို့ရှင်နံပါတ်
နော်အမှုတော်ဆောင်မယ်တာတနာပြုမယ်မှုတော်ဆောင်မယ်ဂော့စပယ်တော်မယ်ဆိုစင်နံပါတ်1တာဂူဆောင်ပါကောင်းမစားခွိအောင်ကြီးခွိတော်စားလေခွိရှယ်လေကျွန်တော်ပြပြမယ်တမန်တော်ခါကြည့်တစ်ခါငယ်လေးကရှစ်တာဂူဆောင်ပါတာဂူရပြည့်တော့ပိုင်မှာသွားပါဘာတကူလဲနက်ဆူမောင်ထုတ်အနာငယ်ဇံကြည်ပါဖျားကောင်းမယ်မပြောင်းနဲ့ငါဆူတော့ပြင်မယ်ခင်မလွတ်မြောက်တယ်အနာငယ်တဲ့ခင်မတက်တာပြောင်းလဲရဆိုလို့ရှိရင်ငါဖျားကိုကုကွယ်ပါအဲ့လိုပြောလိုက်ခင်မနားလဲလူရင်ခွိကောင်းလေရှစ်လူကခန်းချင်း24ခန်းငယ်49မှာတကူဆောင်တကူမရမရှိမထွက်နဲ့မဟုတ်နဲ့မပြောင်းနဲ့ကျန်းစာတော့တဲ့မပြောင်းပါဘူးရေဝန်ဒေါက်တာဘီဆိုဘီယာမူရဆောင်မပြောပါဘူးအဲ့ဒါခွီးဒီကျန်းစာထဲမှာဒေါက်တာမရှိဘူးရေဝန်မရှိဘူးမတ်စတာမရှိဘူးစိုက်တစ်မရှိဘူးဘီဆိုဖာရာမရှိဘူးလက်ကခွီးကောင်းလေအဲ့ဒါမြတ်တကူဆောင်ပါတကူရှိမှပြောပါဟောပါထွက်ပါနေတော့နားရလားခွီးလူမျိုးတွေဓာတ်ရတယ်စမကူခန်းချင်းချက်ချက်ခန်းငယ်စခွန်ကနေဆက်ရှိအဲ့တကူပါလေဇုံကြည့်သူအမှန်ကန်ဖြစ်တယ်ဆိုလို့ရှိရင်နဆူမောင်းထုတ်မယ်အနာငင်းနဲ့သူ့မြတ်ပေါ်မှာလက်တဲတယ်ဆိုလို့เนาะလက်ဂေါင်းပေါ်မှာလက်တဲလို့ပြောတယ်နိုင်တယ်နိုင်မယ်နှုတ်ဦးဒီဆောက်မယ်မပြောဘူးအခုချိန်မှာတော်တော်များများသူ့မြတ်ဆုတော့ပြစ်စင်နိုင်တယ်အေးပဲရှောင်းလက်ကခွေးကောင်းလေဂေါင်းပေါ်မှာလက်တဲမှာပြီးပြီဟုတ်တယ်ဒီနေ့နဲ့အဲ့ဒါခွေးလို့မျောတယ်ဇုံကြည့်တော့မကဆိုးလို့ဘာဆုံးတာလဲအဲ့တကူကိုလက်ထဲမှာမရှိမှပတ်ဆက်မှာရှိတဲ့ခါမှာတကယ်ဇောကအူမကျမလို့ဆုတောင်းပြစ်စင်မကျမလဲအဲ့ဒါတမဘင်းတမဆုတောင်းစင်ပြောင်းလဲတယ်ခွေးနာမင်းရှယ်နာမင်းခံပြခွေးခွေးဖြစ်တယ်ဒါမြဖြစ်တယ်နာဘူးဖြစ်တယ်ဖာတဲ့ဖာကောင်းဖြစ်တယ်ဒါမျိုးရစုတော်ပြီးစင်မှာအနေငယ်ပြောင်းလဲမယ်အဲ့ဒါကိုတကူတော့ခေါ်လာခင်ဗျားတို့နားလဲဘာတကူမှမရှိပဲရှုပ်ပြောင်းဖြောင်းကောင်းလိုက်တာကောင်းလိုက်တာရှောက်ပြောတာလည်းကလူလည်းမီခွေးကောင်းလေခင်ဗျားမှာတကူရှိမှပြောပါဟောပါထွက်ပါခင်ဗျားနားလဲလားဘာတကူရှိတယ်ခင်ဗျားနားလဲလားမောရှေစလေကောင်းမထမောရှေစသူကိုယ်တိုင်ဘာတကူမှမရှိပဲအမှုတော်ဆောင်တာဖျက်တကယ်နဲ့သူဇက်ပလိုက်ပြီးတော့နစ်လီးဆယ်တော့ထဲမှာထားပလိုက်တာသူတတ80ဖြစ်တဲ့စင်မှာနစ်လီးဆယ်ကနေသူအမှုတော်ဆောင်ဖို့သူနဲ့သူရှောက်တော့တာဖျက်တကယ်သူပါးဇက်ပလိုက်တာအဲ့စင်မှာနစ်လီးဆယ်တော့ထဲမှာသူတွေနော်တွေကြောင်းလားအပြင်းမသူတတရှစ်ဆက်ဖြစ်တော့ပြီအသက်အိုးပြီအဲ့ချိန်မှာသူ့မှာဖျက်တံကျက်တတ်တဲ့တကူရှိလာပြီအဲ့ခါမှာမိုးတော်ဆောင်ခဲ့လာကောင်းကောင်းမထခွီးတောင်းစားလေဘောလူဖော်လာပြန်ပြီတမန်တော်ခန်းချင်းရှစ်ခန်းရဲ့တက်ကနေတုံးသူလည်းမိုးတော်ရှာမိုးတော်ဆောင်ရှာဘောလူလဲဒါပေမဲ့သူ့မှာတကူမရှိဘူးဘာမှမရှိဘူးလီးပဲရှိတာတကူရှိတဲ့လူတွေသူကမနာလို့ပြီးတော့တကူရှိတဲ့လူတွေမို့တော့ဆောင်းသူကတတ်ပစ်တာ8:1-9 တမန်တော်ခန်းကြီးစစ်ခန်းငယ်တက်ကနေတုံးတမန်တော်ခန်းကြီးကူခန်းငယ်တက်ကနေကူပေါ်လို့သူကနေသူကြောင်းတက်ပြီးတော့စာရတက်ပြီးတော့ပဲမို့တော့ဆောင်းတာသူဘီဆော့သူဖာရာသူဒေါက်တာရေဗင်စိုက်တစ်စ်ပဲပေါ်လို့ဒါပေမဲ့ဖျားသူမခေါ်ပါဘူးသူခွိတော်ဆိုင်ဖြစ်တာဘာတကူမှမရှိပဲမို့တော့ဆောင်းတာတကူရှိတယ်လူတကူရှိတယ်လူချက်သူကမောင်းတယ်အဲ့ချိန်မှာဖျက်တကယ်သူမစ်စတူကန်ခိုင်လာဖျက်တကယ်သူမစ်စတူကန်ခိုင်လာတမန်တော်ခန်းချကိုခန်းငယ်တက်ကနေစနစ်ဖတ်ကြည့်လိုက်သူမစ်စတူကန်ပလိုက်လာကန်ခိုင်တဲ့ချိန်မှာဟာဖျက်တန်သူ့ကိုရဲ့ကျက်တယ်သူအရင်ကမစုံဘူးဖျက်တန်ကျက်တယ်တကူကိုမစားအမြင်နဆူမောက်ထွက်မယ်အနာငယ်မယ်ဆိုတော့ तू မစုံဘူး तू အတက်အတကုံမုံတာ
ekhama tu misi kan do ra kan sim ma yesu phaya tu saka pyo de chalo tu tu li pyo me tu na ka ni yesu phaya tan ja bi a yin nong ka nga yesu ta phaya phaya de a ta nong nga che de su pyo lo te yo tu pyo bi si tu a tat pit da da bi tu ku ra ja bi tu ku ra misi kan do bi e sim ma ha ne ne so ra prophet si de ဖျက်တကန်တူပြတယ်အရင်ကတော့ပါပေါ်လို့သူ့ခေါင်းပေါ်မှာလက်တင်ပြဆွတောင်းပြပါဆွတောင်းပြတဲ့သူ့မစ်စ်တူပြန်ပွန်းတယ်မစ်စ်ပြန်မြင်လာတယ်အဲ့ခါမှပေါ်လို့ဟာဖျားတန်ကျက်တတ်ပြီဖျားတကူငါလက်ခံပြီသူ့ပြတ်သူ့အသက်တာပြောင်းလဲတယ်သူ့အသွေးခေါက်ပြောင်းလဲတယ်တမန်တော်ခန်းချင်းစက်တုံးခန်းငယ်တက်ကနေတုံးမှာတကူဆောင်းပြီသူကဆောင်းနေစီမှာပေါ်လို့ကမာစတာဒေါက်တာရေဗန်ဘီစ်အော့ဖ်ဆိုင်တစ်စ်တူပီတာကျတော့တခါမှဆုံးမသိဘူးပီတာလက်ထဲမှာဖဲတကယ်နာပေါ်လို့အပ်လိုက်တာအပ်ပြီးတော့ဘာဦးတန်တန်ပြလာပီတာဒီလိုဆုတောင်းမယ်တကူဆောင်းမရမယ်ဒီလိုဖျားပန်ကြရမယ်ဒီလိုတကူရမယ်ဆိုပြီးတော့ပီတာကပေါ်လို့တန်တန်ပြလာကျွန်တော်ပြောတော့မဟုတ်ကျန်စာဖတ်ခွေးကောင်းလေကျန်စာဘာမှနားမလဲဘူးရှောက်ပြောင်းနေတာခွေးတော်စားမျိုးတမန်တော်ခန်းကြီးစတဲ့ခန်းငယ်တက်ကနေတော့ Acts chapter 13 verse 1 to 3 ဒီစပတ်ခွေးလူမျိုးတွေကျွန်တော်ချစ်လို့ဆဲတာကျွန်တော်အတကုံဆဲမှာခင်ညာဒေါ်ပါထပြီးတော့မန်လာမှာပတ်အခါမှခင်ညာဘယ်ရှာမန်လဲဒီရှာမန်လာမှာခင်ညာတိရမ်းတမန်တော်ခန်းကြီးစခွန်ခန်းငယ်စတဲ့ Acts chapter 17 verse 11ဘီတူဘေဟောဟောမန်လာမှာဆိုပြီးတော့ခင်ညာကိုယ်တိုင်ဂျန်ဆာနဲ့ညီလာကြိုက်လာခင်ညာဒီစလီလာမအဲ့ဒါဇုံကြီးလို့ခေါ်တာကျန်စာမဖတ်တဲ့သူဖြစ်ဟုတ်တယ်ဟုတ်တယ်အမဟုတ်ဘူးရှာမပြောနဲ့ဖတ်အပြေကားတွေတော့ဖတ်လိုက်ဘောလုံးတွေတော့ဖတ်လိုက်နဘာတွေဘောက်ဆင်းတွေတော့ဖတ်လိုက်ဂဲန်တွေတော့ဖတ်လိုက်ကျန်စာစက်မဖတ်ချင်ဘူးဒါကမင်းချစ်တဲ့ရဲ့ချစ်တဲ့ဒီလိုမျိုးတွေကွာတော့ကုန်လည်းနဲ့အလကားချင်ကုန်တယ်မထန်အခါမှာအစာဆုံးစုတောင်းတယ်အခါမှာပေါ်လို့ကိုယ်တိုင်ဝိငင်တော်ဖရာစကားပြောတဲ့ချိန်မှာသူ့ကိုယ်တိုင်အတန်ကျတာအခါဟာဖရာတန်ကျတာတူတည်ပြီမထန်တမန်တော်ခန်းကြီးစလီခန်းငယ်တုံးမှာ Acts chapter 14 verse 3မှာတကယ်လူအကျတဲ့သူမိုင်းမိုင်းစဲစဲစကားပြောတဲ့ချိန်မှာဝိညာဉ်တော်ဖျားသူ့မှာတကူပြေးပြလိုက်တာတကူသူ့မှာဇတော်ပြီအဲ့ချိန်မှာသူများလူအမင်းသားသူ့မှာတကူပြတ်ပြလိုက်တာမထားခင်ဗျနားလဲဖတ်ဘူးလားကြောက်ဘူးလားဒါတွေကရိုမန် chapter 15 verse 18 to 21ဇောမခန်းကြီးဆန်ကခန်းငယ်ဆစ်ဆစ်ကနေ27မှာဖျားတကူကျွန်တော်လက်ထက်ကနေဖျားတကူကျွန်တော်ခန္ဓာကိုယ်ကနေတကယ်တတိအထောက်ထားနဲ့ကျွန်တော်သုံးတတ်တဲ့ပြတ်နိုင်တဲ့ချိန်မှာကျွန်တော်တတိရှိရှိနဲ့တရားဟောရသူပြောတယ်အရှင်တို့ကတကူကိုသူမုန်းတာအခုကျတော့ဖျားတကူရှိမှကျွန်တော်တတိရှိတယ်သူပြောတယ်ဖျားနားလဲအဲ့ဖျားတကူကသူဘလူပေါ်စာသုံးတာလေနတ်ဆူမုန်းထုတ်တယ်အနာငင်းတယ်အဲ့ခါမှသူများကိုတအားကိုဝန်တာပြီးတော့ဖျားကိုယုံကြည်တာခင်ဗျနားလည်လားလူရင်းတမားတွေကအဲဖျားပြောတယ်ယုံကြည်ပါမိချစ်ချစ်မိတာအလုံးမွေထဲ့ပါအလုံးမွေထဲ့ပါမိရှင်လို့ကြပါအဲ့ဒါဓမ္မတွေခင်ဗျနားလည်လားဓမ္မတွေဒါရဖျားလူဆိုတာအမှုတော်ဆောင်ဆိုတာအမှန်ကန်ဆိုတာကိုယ်မှာတကူရှိရမယ်ဒီမတဲ့ဒုတိယဆုံးခန်းကြီးတုံးခန်းငယ်ငားမှာတကူမရှိတဲ့တာတနာပြုတ်ရှယ်ဒီအမှုတော်ဆောင်တွေနဲ့မပေါင်းနဲ့သူ့နောက်မလိုက်နဲ့ကျန်းစာပြောတာ
betua tugu mi si da le betua phya ta me che ta da le yesu phya pyo me si zang khang jing a khang ye 30 khang ka ne 30 shi john chapter 5 verse 37 to 38 ba philo khimya ma phya ta me che ta da le ba philo khimya ma phya o ma mi ta da le khimya tui ta he ma khimya jin the ma phya o lung asa mangat bu yesu phya o khimya ma yong bu jan sa o lung o khimya lit ma khan bu da chong bu khimya ma che ta bu ma mi ta bu yesu phya la pat da sa bitu mi na le bitu tui na le pe pat ti ko khan ji sang a khang nga ka shi ma zong ji tu aman kan lu nga yao a ta kha the ne phya o mi na john a ti ko khan ji sang a khang nga ka ni shi pat le no bitu mi na le bitu tui na le zong ji tu aman kan dia ta kha the ne လူ9ယောက်ကျော်စောနော်တခါတည်းသူတို့ကဖျောက်တွေ့တာယေရှုဖျောက်တီးပြီးနောက်ပိုင်းမှာဒါခင်ဗျားနားလည်လားအဖူဖို့ခဲ့တော့ကအဗြဟံခဲ့တော့ကကျွန်တော်မပြောဘူးယေရှုဖျောက်တီးပြီးနောက်ပိုင်းမှာဇုံကြည့်တော့မန်ကန်ဆိုတာဖျားနဲ့စကားပြောတတ်တယ်သူအတားလို့ကြက်မယ်တခါတည်းခေါင်းကတမန်နဲ့ယေရှုဖျောက်တွေ့မယ်စကားကိုမြင်မယ်နာဘီလူပုဆာတက်ရှင်မလဲဘာလို့မလဲကျွန်တော်ဘီလူပုဆာလွတ်မြောက်မလဲကူနေပါဆိုခေါ်မယ်အကျဉ်းငင်းတောင်းမယ်အခါမှခင်ဗျလောကနိုင်တာခင်ဗျနားလဲလားဘာခက်ခဲယောကာရှင်ရဲ့ဘာဝိတနာဘာဘာတခုခုကျွန်တော်အမေရိကမှာရှစ်နေတည်းကမကောနဲ့ခွေးတော်စားရကျွန်တော်ရုံးမာလာတိုက်တာကျွန်တော်ထောင်ချက်ဖို့လီးနဲ့ထောင်ချက်မယ်ခွန်းနဲ့ထောင်ချက်မယ်ဆိုတာအများကြီးပဲကိုနေကောင်နည်းနည်းထူမိတယ် sorry အဘကျွန်တော်ချစ်လို့ဆဲတာနော်မုန်းလို့ဆဲတာမဟုတ်အဲ့ခါမှရှစ်နေတဲ့ကျွန်တော်စားဆောင်ပေးတယ်ကျွန်တော်လည်းတိတ်နားမလဲဘူးနားတယ်လို့ကျွန်တော်ခေါ်တယ်ဖတ်ခိုင်းတယ်ကျွန်တော်အဲ့ရှစ်နေတွေစားကိုကျွန်တော်ဖိလိုက်တာပြစ်ပလိုက်တာကျွန်တော်ဆုတ်တောင်းတယ်ကျွန်တော်ပြစ်မဟုတ်ဘူးခရူးလည်းမဆိုင်ဘူးမကြောက်ဘူးဖားရှင်ဖားလိုက်ချုပ်ပြီးကျွန်တော်ဆုတ်တောင်းတယ်နောက်တခါစားပြန်လာတယ်မလာဘူးဆိုလို့ခင်မအင်ကနေကျွန်တော်ဖမ်းမယ်ခင်မအဆူရောက်ခရုမဆိုင်မလေးစားလို့ကျွန်တော်ဖမ်းမယ်ဆိုပြီးတော့ကျွန်တော်တွေ့တယ်ဘာဖြစ်လို့ဆိုတော့ခေါ်လာတယ်ကျွန်တော်ပြောတယ်ကျွန်တော်လည်းအဲဥပရိဘိုင်လို့ကျွန်တော်တိတ်နားမလဲဆိုတော့ကျွန်တော်နားမလဲတာအပူပြေးကောင်းတယ်အပူပြေးကောင်းတာအဲဂျုံထဲမှာသူတို့ကျွန်တော်မီးတယ်ဘာဖြစ်လို့သူကဒေါသထလာတယ်ဘာဖြစ်လို့သူကစိတ်ပူလာတယ်အဲ့လိုမီးကြတော့ကျွန်တော်နည်းနည်းပြောတယ်အဲ့ရှိမအဲ့ရှိနေရကျွန်တော်ပြောဆိုရတယ်နော်ခင်မင်းမှာကို့အပစ်မဟုတ်ပဲနဲ့သူမျက်စော်ကားပါစီသူမျက်လင်းငင်းထိုးပါစီဘာအခက်ခဲကြောက်ပါစီမကြောက်နဲ့ဆိုတော့ခေါင်းအပစ်ရှင်လားအဲ့ရှိနေရအဲ့ရှိနေရသူမျက်ခင်မင်းကိုလာပိုက်တယ်ခင်မင်းလေးနဲ့ထောင်ချက်မြေခုနှစ်နဲ့ထောင်ချက်မြေဆိုတာအမြဲပဲအဲ့ဒါကျွန်တော်ပြောတယ်ကျွန်တော်မကြောက်ပါဘူးခင်မင်းတို့ကျွန်တော်ကိုကိုနေမယ်ဆိုတော့ကိုနေပါမကိုနေလို့ကျွန်တော်ဘာမှမကြောက်ပါဘူးကျွန်တော်ဒီလိုသူပြတော့နည်းနည်းပြောရဲအဲ့တော့ကျွန်တော်ပြန်ပြတ်လာပြန်နေစင်မှာအဲအဆူရစစ်နေရကျွန်တော်ကိုတီရှာလေးလာတဲ့စင်မှာကျွန်တော်ကမအပစ်မရှိဘူးဆိုတာသူတို့သိတယ်သိတဲ့စင်မှာကျွန်တော်ကိုရုံးမှာတိုက်တဲ့လူကသူတို့အပစ်ကြွလာသူတို့ပြမယ်ပြန်ဖမ်းတာခင်ဗျနားလည်လားကျွန်တော်ပြောတာခင်ဗျပတ်စားခူးတာမခူးနဲ့ကျွန်တော်ပြောတာခင်ဗျနားဘူးလားသူမျက်စောဖို့လို့လားမလို့နဲ့ကျွန်တော်ပြောတာသူမျက်စာထူးထူးတာမလို့နဲ့ကျွန်တော်ပြောတာဘာဖြစ်ခင်ဗျာဒေါသထားတာခင်ဗျာဒူးထင်ဖြစ်တယ်ခင်ဗျာတဲ့ဥချက်ဖြစ်တယ်ဘာပဲထွက်ပြတာလဲဘာဖြစ်လို့ဟူနီယာဒီဒီယာမှာဆုတ်သွားတာလဲမသွားနဲ့ခင်ဗျာနေရာမှာနေဘာပဲဇမ်ပုံကိုခူးတာလဲမခူးနဲ့ကျွန်တော်ပြောတာဘာပဲအတန်းတော့ပတ်စားခူးတာလဲမခူးနဲ့ကျွန်တော်ပြောတာဒါမျိုးလူနဲ့မပေါင်းနဲ့ဆိုတာဖျားပြောတာခင်ဗျာတော့နားလဲအတင်းတော့ပောက်ကွဲခိုင်းတဲ့လူတွေနဲ့ထင်းနဲ့မစားနဲ့မပေါင်းနဲ့ဒါမျိုးလူတွေကဖျားနဲ့မဆိုင်ဘူးသူ့ဖျားပိုက်ဆံလို့ခေါ်တယ်ဇောမခန်းကြီးဆက်ချက်ခန်းငယ်ဆက်ခွန်ကနေ20 Roman chapter 16 verse 17 to 20အတင်းတော့ပောက်ကွဲခိုင်းတဲ့လူကဖျားလို့မဟုတ်ဘူးအခွီးသာတာနဲ့ဆုလို့ခေါ်တယ်
ယူရခန်းချင်းတစ်ခိုင်းငယ်စကူမှာအတင်းတော်ပောက်ခွေခိုင်းလို့ကသူ့မှာဖျားမရှိသေးဘူးဂျက်စာပြောတာဖျားပြောတာဂလတိဂလတိခန်းချင်းငါခန်းငယ်ဆက်ချောက်ကနေနေဆက်တစ်သူမြတ်တင်းတော်တာအမောင်းတယ်လို့ကြတော့ငဲပြေတော်မယ်သူနဲ့မပေါင်းနဲ့ဖျားပြောတာတစ်ဂျွန်ခန်းချီတုံခန်းငယ်ကူကနေစင်ကဟူလူမျိုးကိုတာမုံတယ်ဒီလူမျိုးကိုတာမုံတယ်ဆိုလို့ရှိရင်ဒါမျိုးလူကဓာမင်းနဲ့တူတယ်လူသက်သမားနဲ့တူတယ်ငရဲပြီတော်မယ်ကျန်းစာပြောတာခင်ဗျဟောဘူးလားဟမ်ကျွန်တော်တူမျိုးမဟုတ်တာကျွန်တော်မပြောဘူးကျွန်တော်ဘာမှမသိလို့ကျွန်တော်ဆဲတာမဟုတ်ကျန်းစာကိုပြတော့ရှင်နာမင်းခံပြတော့နာဘူးဒီဓာမင်းဒီဖာကုန်းဖာတယ်မဒီပတ်ဆိုင်ခိုးတယ်လူတွေတူမျိုးစာထုတ်လူတယ်သူအတင်းတော်ပစ်ထားပြီးတော့ဟိုဘက်မှာဆီယာတိုးလို့ရတယ်။အဲ့ဒါမျိုးလူတွေဓမြခွီးဖြစ်နေတယ်ဆိုပြီးတော့ပြည်သူလူထုတိောက်ဆိုတော့ပြောတာကျန်းစာပြောလို့ဆိုတော့ပြောတာပါ။ဘာလဲ။